1992ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်2တရားနှစ်ဥမာမောင်ပါနှစ်နှစ်ဒေါ်ကျဆိုင်ပါ၃အီစီရင်တော်အော်ရီယိုဘုကူအထက်တန်းရှင်ဦအောင်ခိုင်ဦးအထက်တန်းရှင်ဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှေ့နေဦထိန်လင်းဦးမီသာစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စိုးစနာတို့မှဖက်ကြားခြင်းဖြစ်ပါသည်တရားမအထွေထွေရှောက်လွာတရားရုံးချုပ်တရားသူကြီးဦးကျော်တင်ရှေတွင် ဦးမောင်းမောင်ပါနှစ်နှစ်ဒေါ်ကျုံစိန်ပါသုံးတရားယုံများအားမထီမဲ့မြင်ပြုမှုအဥပရိပုံမသုံးအမူးတခုချင်း၌ပေါ်ပေါက်လာသည့်အเจ้าချင်းရပြေတနာကိုအခြေခံ၍မထီမဲ့ပြင်ပြုရာရှောင်းမရောက်ဆုံးဖြတ်ရခြင်းဆုံးဖြတ်ချက်တရားယုံများမထီမဲ့မြင်ပြုမှုအဥပရိပုံမသုံးတွင်ကြီးကဲ့သို့သောအပြုတ်အမူးလုံရက်များသည့် တရားယုံမြအပေါ်မတိမဲ့မြင်ပြရာယောက်သောဖွင့်ဆိုပြထမ်းထားခြင်းမရှိချေအမှုတခုချင်းကိုလိုက်၍ပေါ်ပေါက်သည့်အကြောင်းအချင်းရာပြဒ္ဒနာကိုအခြေခံပြီးတရားယုံအားမတိမဲ့မြင်ပြရာရှောင်မရောက်တုံးတက်ဆုံးဖြတ်ရန်ဖြစ်သည်ထပ်မံဆုံးဖြတ်ချက်တရားယုံကအဆုံးဖြတ်ပြီးမြိကိစ္စတရက်ကိုတရားယုံကမဆုံးဖြတ်မီတရားယုံဒူမဟုတ်တရားသူကြီးကိုအထင်အမြင်သေးသိမ့်စေနိုင်သော တို့တိမဟောတရားယုံဤတရားဖြောင့်မှန်၏ကိုအနောက်အရှက်ဖြစ်စေသောတို့တိမဟောတရားယုံဤအဆုံးဖြတ်ကိုဝေရစွတ်ဖတ်ရာရောက်သောအရေးအတာအပျောအစိုးအပြူအမှုများပြုလှုပ်ခြင်းသတင်းစာမှညညာခြင်းတို့သည့်၎င်းတရားယုံကတရားသဖြင့်ထုတ်ဆင့်သောအမိန်စာစင့်စာဝရန်စာစသည်တို့ကိုအတိပြူရာနိုင်အနောက်အရှက်အကာအကွယ်အတာအစီ ပြုတ်လွှင့်ခြင်းတို့၎င်းတရားယုံကိုမထီမဲ့မြင်ပြုမှုများဖြစ်သည်။ရှောက်ထားသူများအ��ွတ်ဥဆုံင်းနှင့်တရားယုံချုပ်ရှင်နှင့်ရှောက်ထားခံရသူများအ��ွတ်တင်းနှစ်နှစ်အ��ွတ်နှစ်မရေးသားလျှောက်လဲချက်တင်သည်။၃။ကိုယ်တိုင်ရေးသားလျှောက်လဲချက်တင်သည်။တရားရေးအကြံပေးဥအောင်းငွေဒုတိယညွှန်ကြားရေးမှူးတရားယုံချုပ်မန္တလေးတိုင်းတရားယုံတရားမကြီးမှုအမှတ် 963မြင်းဆောင်89အရမတ်တွင်ဒေါ်ကျုံစိန်နှင့်ကိုကျော်ရင်တို့သားအမိကရှောက်ထားသူဦးမောင်မောင်နှင့်ဒေါ်မေနှင်းကျူတို့လင်မယားအပေါ်ကြေပြိုင်တို့လက်ဝဲရှိကိုဝလွန်သူဦးဂျင်ဟန်ပိုင်အိမ်နှစ်မျိုးလက်ရောက်ရလိုမှုစွဲဆိုသည့်အဆိုအချေအရတရားရုံးကညင်းချက်ငါးချက်ထုတ်ပေးရာတစ်တရလိုဒေါ်ကျုံစိန်နှင့် ဦးချေဟန်တို့လင်ကမ်းမြားကံပြတ်စေပြီးဟုံမဟုတ်ညင်းချက်အမှတ်တစ်ကိုထုတ်စင့်ထားသည်တရလူဘတ်တပ်သိစစေးစဲဖြေရာအမှုကိုဆုံးဖြတ်ရန်အေးပါတော့အထပ်ပါညင်းချက်ကိုတရားယုံကဆုံးဖြတ်ခြင်းမပြုရသေးပေဤအခြေအနေတွင်ရှောက်ထားခံရသူမူလာယုံတရလူတစ်နိဒေါ်ကျုံစိန့်နစ်ကိုကျော်ရင်တို့ဤညွန့်ကြားချက်အရာဟုဆိုကာ၎င်းတို့ဤရှိနေဒေါ်မြမြလီ လျှောက်ထားခံရသူအမှတ်3962ခုနှစ်9လပိုင်း6ရက်နေ့ထုံးလုံသားပြည်သူနိုင်စင်သတင်းစာ၌တတိပေးတာမြင့်ချင်းကောင်းစဉ်ဖြင့်အချင်းဖြစ်မည်နှင့်အင်ကိုယ်ဒေါ်ကျူစိန်ဤခင်ပေါ်ဦးကျေဟန်ကွယ်လွန်သူပိုင်ဆိုင်သူဟုဖော်ပြကြညာလိုက်သည့်ယင်းတို့သတင်းစာမှကြညာလိုက်ခြင်းမှလျှောက်ထားခံရသူဒေါ်ကျူစိန်ကိုကျော်ရင်နှင့်၎င်းတို့၏ရှိနေဒေါ်မြမြလေးတို့သည် တရားယုံကဆုံးဖြဲရမည်ကိစ္စကိုကြိုတင်ဆုံးဖြတ်သည့်အနေဖြင့်ကြိုတင်စကအူးတိုင်းချင်းဖြစ်၍တရားယုံများမထီမဲ့မြင်ပြုရာရောက်ကြောင်းဖော်ပြလျက်၎င်းတို့အပေါ်တရားယုံများမထီမဲ့မြင်ပြုမှုအုပ်အုပ်ရေပုံမှသုံးအရာအေးအေးယူပေးရန်မူလယုံတရားပြိုင်ဥမာမာောင်းတို့ကအီတရမအထွေထွေလျှောက်ထားမှုကိုတင်သွင်းခြင်းဖြစ်သည့်အဆိုအချေရတိုင်းတရားယုံကငင်းချက်၅ရဲ့ထုတ်ပေးထားရာအမှတ်၁နှစ် အမှတ်၄ညင်းချက်တို့မှာအောက်ပါအတိုင်းဖြစ်သည်၁တရလဒေါ်ကျူစိန်နှင့်ဥကျင်ဟန်တို့သည်ဥကျင်ဟန်ကွယ်လွန်သည့်အချိန်အထိလင်ခံမရခံပြတ်စဲခြင်းမရှိဆိုသော်လည်းမှန်ပါသလားဒိုတိယမဟုတ်ဒေါ်ကျူစိန်နှင့်ဥကျင်ဟန်တို့သည်လွန်ခဲ့သည့်နှစ်20ကျော်ခန့်ကဆား၍ကွာရှင်းပြတ်စဲခဲ့ပြီးဖြစ်သည်ဆိုခြင်းမှာမှန်ပါသလား၂အချင်းဖြစ်မြင်နေသည့်အိမ်သည်ဥကျင်ဟန်ပိုင်ပစ္စည်းအဖြစ်ကျန်ရှိရသည်ဆိုခြင်း မှန်ပါတလားထို့ကြောင့်အချင်းဖြစ်မြေနှင့်အိမ်ဤမူလပိုင်ရှင်ဥကျဟန်နှင့်ဒေါ်ကျူဆိုင်တို့သည်အချင်းလက်မယားအဖြစ်မှတရားဝင်ပြတ်စဲခဲ့ပြီးဟုံမဟုတ်ဟုဆိုခြင်းနှင့်အချင်းဖြစ်မြေနှင့်အိမ်သည်ဥကျဟန်ပိုင်ပစ္စည်းအဖြစ်ကြာရစ်ခဲ့သောပစ္စည်းဟုံမဟုတ်ဟုဆိုခြင်းတို့မှအမှုတွင်တရားယုံကအစိုးအပြည့်ပေးရန်ကြံစည်များဖြစ်ကြောင်းထင်ရှားသည်ရှင်းပြကြံစည်များကိုတရားယုံကအစိုးအပြည့်မပေးရသေးချေ 1991ခုနှစ်ခုနှစ်လပိုင်း6ရက်နေ့ထုံးလောက်သားပြည်သူနေစဉ်မြမတည်င်းစာစာ16၌အမှုသေးတော်ဂျူစင်တားမောင်ကျော်ရင်တို့ဤလွှဲအပ်ညညာချက်အရာဟုဆိုကာတရားရုံးချုပ်ရှိနေဒေါ်မြမြလေးကအောက်ပါအတိုင်းတတိပေးတာမြင့်ချက်ဟုခေါင်းစင်တက်၍ထဲ့သွင်းညညာခဲ့သည်မန္တလေးမြို့ပြည်ကြီးမြို့ရှင်ရက်အကွက်အမှတ်899ဥပိုင်အမှတ်3ကကြီး ကြ ян ၏နှင့်မျိုးပေါ်ရှိနှစ်ထပ်အိမ်သည်အကျွန်ုပ်ဤအမှုသည်ဒေါ်ကျူစံဤခင်ပေါ်ဥကျဟံကွယ်လွန်ပိုင်ဆိုင်มาသည်အဆိုပါမြေနှင့်မျိုးပေါ်ရှိစောင်းအုံတို့နှင့်ပတ်သက်၍ကျွန်ုပ်ဤအမှုသည်များနှင့်ဥကျဟံဤနှမဖြစ်သူဒေါ်မေနင်းကျူတို့သည်မရလီတိုင်တရားရုံတရားမကြီးမှုအမှတ်963/89အအရအမှုရင်ဆိုင်နေဆဲဖြစ်ပါသည်တရားရုံများမထီမဲ့မြင်ပြုမှုအုပ်ရေပုံမှ တုံးတွင်ညီကဲ့သို့သောအပြုတ်အမူလုတ်ရက်များသည့်တရားယုံများအပေါ်မထီမဲ့မြင်ပြုရာရောက်သောဖြွင့်ဆိုပြထမ်းထားခြင်းမရှိချေအမူတစ်ခုချင်းကိုလိုက်၍ပေါ်ပေါက်သည့်အเจ้าအချင်းရာပြဒ္ဒနာကိုအခြေခံပြီးတရားယုံအားမထီမဲ့မြင်ပြုရာရောက်မရောက်တုံးတက်ဆုံးဖြတ်ရန်ဖြစ်သည့်တရားယုံကနှစ်ဖက်ကြားနာအဆုံးအဖြတ်ပေးမည်ပြဒ္ဒနာတရက်ကိုတရားယုံကတဆုံးတရားဆုံးဖြတ်မပေးမီကြိုတင်ဆုံးဖြတ် ချမ်းမြတ်သာတိသဘောတက်ရောက်သောစာသားများပါရှိသည့်ည inja ကိုတည်င်းစာမှည inja ခြင်းသည်တရားယုံဤတရားစီရင်ရေးဆိုင်ရာလုပ်ငန်းကိုအနောက်ရှေ့ပြရာရောက်သဖြင့်တရားယုံများမထီမမျက်မြင်ပြုမှုအဥပဒေပုံမှန်သုံးကိုကျူးလွန်သောတခင်အောင်ကျော်ပါနှစ်နှစ်ဦးလာမြင့်အမှုတွင်ထုံးပြူသည်ဒေါက်တာမျိုးတက်နှင့်ဦးတန်းတင်အမှုနှင့်ဒေါခင်ဦးနှင့်ဦးပသိန်းအမှုတို့တွင်လည်းပိုင်ရေးဆိုင်တွင်ကိုအဆုံးအဖြတ်ပေးရန် တရားယုံကစစ်စေးနေဆဲအမှုတွင်တရားယုံအ송ဖြတ်မပေးမီမြေသူပိုင်ဆိုင်ချောင်းသတင်းစာမှကြေညာခြင်းသည်တရားယုံ၏အ송ဖြတ်အတော်စကားဦးသားခြင်းဖြင့်ဝင်ရောက်ဆွဖက်ရာရောက်ခြင်းကြောင့်တရားယုံကိုမထီမဲ့မြင်ပြုရရောက်ကြောင်းစုံဖြတ်သည်တရားယုံ၏တရားဖြောင့်မှန်ရေးလန့်စဉ်ကိုနှောက်ယှက်နိုင်သောအရေးအသားအပြောအဆိုအပြုအမူများသည့်တရားယုံကိုမထီမဲ့မြင်ပြုလုပ်ခြင်းများဖြစ်ကြောင်းစောဘသိမ့် တရားမဝင်သောနှင့်ပထမအထူတရားသူကြီးတထုံနှင့်ဥက္ကိုကိုလေးအရီတာနှင့်ထောက်ဝေသူဗမာခေတ္တရင်းစာရှန်ကုန်မြို့အမှုတွင်ထုံးပြူသည်ထို့ကြောင့်တရားယုံကအဆုံးဖြတ်ပေးမည်ကိစ္စတရက်ကိုတရားယုံကမဆုံးဖြတ်မီတရားယုံဒုမဟုတ်တရားသူကြီးကိုအထင်အမြင်သေးသိမ့်စေနိုင်သောဒုတိယမဟုတ်တရားယုံ၏တရားဖြောင့်မန်ရေးကိုအနောက်အရှက်ဖြစ်စေသော တို့တီမဟုတ်တရားယုံဤအဆုံးအဖြတ်ကိုဝေရောက်ဆွတ်ဖတ်ရရောက်သောအရေးအတာအပျောအစိုးအပြုတ်အမှုများပြုလုချင်းတတင်းစာမှညင်ညာခြင်းတို့သည့်၎င်းတရားယုံကတရားသဖြင့်ထုတ်ဆင့်သောအမိန်စာစင့်စာဝရန်စာစသည်တို့ကိုအတိပြုတ်ရနိုင်အနောက်အရှက်အကာအကွယ်အတာအစီပြုလုချင်းတို့သည့်၎င်းတရားယုံကိုမထိမမဲ့ပြုမှုများဖြစ်သည် ဤအမှုတွင်အထက်ကဖော်ပြခဲ့ပြီးသည့်အတိုင်းရှောက်ထားခံရသူဒေါ်ကျူစိန်ကိုကျော်ရဲ့နှဲ့၎င်းတို့၏ရှင်နေဒေါ်မြမြလေးတို့သည်တရားယုံတွင်မိမိတို့ကိုယ်တိုင်အမှုဆိုင်နေစဲဖြစ်ပြီးတရားယုံကအဆုံးအဖြတ်ပေးရမည်ပဒနာကိုတရားယုံမှအဆုံးအဖြတ်မပေးရသေးသောတရှိပါလျက်နှင့်တရားယုံဤအဆုံးအဖြတ်ကိုစကတ်ဦးတန်၍သတင်းစာမှကြေညာလိုက်ခြင်းမှာတရားယုံအား မထီမဲ့မြင်ပြုရယောက်ျားရောက်ကြထင်ရှားသည်တို့ရရင်လျှောက်ထားခံရသူဒေါ်ကျူစိန်ကိုကျော်ရင်တို့က၎င်းတရားယုံချौရှင်နေဒေါ်မြမြလေးက၎င်းသတင်းစာတွင်သဘောရုပ်ဖြင့်ထဲ့သွင်းကြညာမိခဲ့ခြင်းဖြစ်၍ခြွင်းချက်မရှိဝင်ချပေါင်းမှမှကြောင့်ဖြင့်ဝန်ခံတင်ပြလာကြသည်ထို့ကြောင့်လျှောက်ထားခံရသူဒေါ်ကျူစိန်ကိုကျော်ရင်နှင့်ရှင့်နေဒေါ်မြမြလေးတို့သည် တရားယုံများမထီမဲ့မြင်ပြုမှုအဥပရိပုံးမသုံးခုကျူးလွန်ရရောက်ကြတော်လဲရိုးသားစွာဝင့်ချတောင်းပန်လာကြခြင်းကြောင့်တဏ္ညာစဉ်းစားပြီးတရားယုံများမထီမဲ့မြင်ပြုမှုအဥပရိပုံးမသုံးဤချွင့်ကျအရာ၎င်းတို့အားအပြစ်မှခွလွတ်လိုက်သည်ရှိနေကတမတ်ခြင်းမပြု